ရင်းမြစ်မှုတိဆောက်ရေးကွန်ရက်မှာစီစဉ်ကျင်းပတော့တန်လျာများအကျန်းဖက်မှုများနဲ့ဆက်လင်းသည့်စာနယ်ဇင်းရှင်းလင်းပွဲကိုရန်ကုန်မြို့ရှိကုန်းတိုင်းလမ်းရှိတော်ဝင်နေစီစားတော့ဆိုင်မှာဇွန်လ10ရက်နေ့နေ့လယ်3နာရီမှာစတင်ကကျင်းပပြုလုပ်ခဲ့ကြပါတယ်။အဆိုပါစာနယ်ဇင်းရှင်းလင်းပွဲကိုတန်ဃာတော်များအမျိုးသားဒီမိုကရေစီဖွဲ့ချုပ်မှတပါပတိဦးဝင်းတင်နဲ့အခြားဘာသာများမှလူပုဂ္ဂိုလ
ဒီမှာနိုင်ငံတွင်သက်ဆိုင်ရာပြစ်မှုတိုင်းနဲ့လျော်ညီသောပြစ်ဒဏ်အသီးသီးတရားဥပဒေ၌တရားထမ်းတမတ်ပြီးဖြစ်ပါသည်။သို့တော်လည်းမုံတရားတန်ပွားနေခြင်းနဲ့တရားဥပဒေစုံစမ်းရေးအားနည်းခြင်းတို့ကိုအခွင့်အလောင်းယူ၍ကိုကြိုးချာပထမသူတစုကမရေမှုလူမှုရေးနှင့်စီးပွားရေးနေပွားရန်ဖြစ်မှုတို့ကိုသက်ဆိုင်ရာတရားဥပဒေနှင့်အညီ အဖြေရှင်းစေပဲဘာသာရေးလူမျိုးရေးအတွင်းဝါဒဖြန့်ကဓမ္မမစင်းလူနည်းစုတို့အပေါ်အကြမ်းဖက်တိုက်ခိုက်မှုများဖြစ်ကြောင်းလည်းကဲကြပါသည်အခုလိုအကြမ်းဖက်မှုများဖြစ်ပွားရခြင်းမှာအမုန်းတရားဖြန့်ချီလုဆောင်မှုများကြောင့်ဖြစ်ပြီးအဆိုပါအမုန်းတရားဖြန့်ချီမှုများရပ်ဆိုင်းမှာကအကြမ်းဖက်မှုများနဲ့နောက်ဆက်တွဲပြဿနာများလည်းရပ်ဆိုင်းသွားမည်ဖြစ်ကြောင်းငြိမ်းချမ်းမှုတိစောက်ရေးကွန်ရက်မှတာ
ကျွန်တော်ပြီးရင်အကြမ်းဖက်မှုတွေရပ်ဆိုင်သွားခဲ့ရင်အဲ့ဒီအကြမ်းဖက်မှုတွေရပ်ဆိုင်သွားရင်အဲ့ဒါနဲ့ဆက်နွယ်နေတဲ့နောက်ဆက်ပြပြဿနာတွေရတယ်အခုပြဆိုင်သွားပါအဲ့ဒီနောက်စာနယ်ဇင်းရှင်းလင်းပွဲကိုညနေ9:00မှာရန်နာခဲ့ကြောင်းသိရှိရပါတယ်ခင်ဗျာကျွန်တော်မြစ်ကျော်ပါ